အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြီးတော့အားလုံးကိုပြန်လေးကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်မျှဝေသွားခြင်းတဲ့အကြောင်းအရာကတော့တို့ဖုန်းထဲမှာ Messenger Facebook Video Photo တွေကို password ထားပြီးတော့ application တစ်ခုခုသုံးပြီးတော့လောက်ခတ်ကြရတယ်ဗျအဲ့ဒါကို password မလိုဘဲနဲ့ဝင်ကြည့်လို့ရမယ်ညီကိုပြောပြသွားမှာဖြစ်ပါတယ်ဒီ application လေးကိုဝင်လိုက်ပါမယ်ပြီးတော့ကျွန်တော်ကတမ start ကိုထောက်လိုက်ပါမယ် start ကိုထောက်ပြီးတော့ဒီမှာ notification ကို allow လုပ်ပေးရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီမှာကိုကြိုက်နေတဲ့ password ကို3လုံးကနေပြီးတော့15လုံးအထိသတ်မှတ်ပေးလို့ရပါတယ်အနည်းဆုံး3လုံးရှိဖို့လိုပါတယ်ကျွန်တော်က3လုံးသတ်မှတ်ပေးလိုက်ပါမယ်ပြီးတော့ okay ထောက်လိုက်ပါမယ်ပြီးတော့ဒီမှာကျွန်တော်တို့ဘာလို့ဖို့လို့သေးလဲဆိုရင်အတည်ပြုပေးရမှာဖြစ်ပါတယ်ခုနကကျွန်တော် password ထည့်လိုက်တဲ့ password ကိုအတည်ပြုပေးလိုက်ပါမယ်ပြီးတော့ဒီမှာ okay ထောက်လိုက်ပါမယ် password ထည့်လို့ပြီးတော့ပါပြီအခါကျရင်ကျွန်တော်တို့က password ထည့်လို့ပြီးတော့တာနဲ့ next ကိုထပ်ပြီးတော့တွားပေးရမှာဖြစ်ပါတယ်ဒီမှာကျွန်တော်သူကပြောထားတာပါလဲဆိုတော့ free version မှာဆိုရင်တော့ storage က 1GB ဖြစ်ပြီးတော့ premier ဝေသုံးမဲ့ဆိုရင်တော့ storage ကို 1024GB DB နဲ့ဆိုရင်တော့ 1TB ပေးထားပါတယ်အဲ့လိုမျိုးပဲပေါ့နော်ပြီးတော့နောက်တစ်ခုအနေနဲ့သူကတခြားဟာကြီးပဲလဲသူဒီကြုံညာမပါဘူးပါညာသူလုတ်ပေးထားတာရှိတယ်ဆိုတော့ကျွန်တော်က premium မသုံးမဲ့နဲ့ဒီတိုင်းပဲတောင်းမှဖြစ်တဲ့အတွက်ဒီမှာ free တောင်းမှဖြစ်တဲ့အတွက် no thanks ကိုထောက်လိုက်ပါမယ်ပြီးတော့download ထပ်ပြီးတော့လုပ်ဖို့လိုတာကဒီမှာ setting လေးကိုတွားလိုက်ပါမယ်ပြီးတော့ဒီမှာ setting လေးကိုထပ်ပြီးတော့တွားလိုက်ပါမယ်ပြီးတော့လည်းဒီ application အလုပ်လုပ်ဖို့အတွက်ဆိုရင်တော့ device admin ထပ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီမှာအမှန်ချက်ပေးလိုက်ပါမယ် active ကိုထောက်လိုက်ပါမယ်ကို active လုပ်မှဖြစ်တဲ့အတွက် active ကိုထောက်လိုက်ပါမယ်ဆိုတော့ရပါပြီဆိုတော့ကျွန်တော်တို့အနေနဲ့ဒီ application ကို button နဲ့ထည့်ချင်တယ်ဆိုရင်လည်းရပါတယ်ဒီမှာ button ထည့်ချင်တယ်ဆိုရင်ဒီမှာ download button ကိုထည့်လိုက်မယ်ပြီးတော့အမှန်ချက်ပြီးတော့ button ကိုအတည်ပြုပေးရမှာဖြစ်ပါတယ်ထပ်ပြီးတော့အတည်ပြုပေးလိုက်ပါမယ်ပြီးတော့ confirm ကိုထောက်လိုက်ပါမယ်နောက်ကိုပြန်တော်လိုက်ပါမယ်ဆိုတော့ကျွန်တော်ကအခုနှစ်ခုသုံးခုကိုကျွန်တော်ကလော့ချကြည့်ပါမယ်အဲ့လော့ထဲကိုတော်လိုက်ပါမယ်ပြီးတော့ဒီမှာကျွန်တော်ကYouTube ရဲ့ Facebook ရဲ့ Messenger ရဲ့ Gmail ရဲ့ Instagram ရဲ့ကိုကျွန်တော်ကလော့ချထားပါမယ်လော့ကိုနှိပ်လိုက်ပါမယ်ပြီးတော့ okay ကိုထပ်ပြီးတော့ထောက်လိုက်ပါမယ်ပြီးတော့ဒီမှာ star no ကိုထပ်ပြီးတော့ထောက်လိုက်ပါမယ်ပြီးတော့လည်းဒီမှာသူက permission တောင်းတာဖြစ်တဲ့အတွက်ခုနကကျွန်တော်တို့ဒီ application ကို permission allow လုပ်ပေးရမှာဖြစ်တဲ့အတွက်ခုနကကျွန်တော်တို့တုံထားတဲ့ app ကိုဒီမှာလာချလိုက်ခုနကကျွန်တော်တို့တုံထားတဲ့ app ကိုဒီမှာ permission ပေးရမှာဖြစ်ပါတယ်ဒီမှာဒီလိုမျိုး permission ပေးလိုက်ပါမယ်ပြီးတော့နောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့ခုနကတည်းက set no ကိုဆက်ပြီးတော့သွားလိုက်ပါမယ်ဒီမှာလည်း allow ထပ်ပြီးတော့လုပ်ပေးရမှာဖြစ်ပါတယ် permission ကိုထပ်ပြီးတော့ accept လုပ်ပေးရမှာဖြစ်ပါတယ်နောက်ကိုပြန်သွားလိုက်ပါမယ်ရပါပြီ okay ကိုထောက်လိုက်ပါမယ်ဆိုတော့ဒါကိုနောက်ကိုပြန်သွားလိုက်ပါမယ်ဆိုတော့ဒါကိုပိတ်လိုက်ပါမယ်ဒါဆိုခုနကကျွန်တော်တို့လုပ်လိုက်တဲ့ application တွေကိုဆန်းပြီးတော့ဖွင့်ကြည့်အောင်ဆိုတော့သူက password တောင်းနေပါတယ်ဒီလိုမျိုး password တောင်းနေပါတယ်ဆိုတော့ password ထည့်မယ်ဆိုရင်တော့ဒီလိုမျိုးဖွင့်လို့ရပါတယ် password မပါဘဲနဲ့ဖွင့်လို့မရတော့ပါဘူး Messenger ကိုဆန်းပြီးတော့ဖွင့်ပြပါမယ်ဒီမှာ Messenger ကိုထောက်လိုက်တယ်ပြီးတော့ဒီမှာ password ခန့်ထားပါတယ်ဒါကို password မလိုဘဲနဲ့ဘယ်လိုမျိုးဝင်လို့ရမလဲဆိုရင် setting တွေကိုအရင်ဝင်လိုက်ပါမယ် setting တွေကိုဝင်ပြီးတော့ဒီမှာဒီအောက်ကိုဆွဲချလိုက်ပါပြီးတော့ဒီမှာ password and security ဆိုပြီးတော့ပါပါတယ်ဒါလေးကိုထောက်လိုက်ပါပြီးတော့နဲ့ဒီမှာsystem security ဆိုတာရှိပါတယ်ဒါလေးကိုထောက်လိုက်ပါအောက်ဆုံးမှာပါတဲ့ other group ထဲမှာ device admin ဆိုပြီးတော့ပါပါတယ်ဒါလေးကိုထောက်လိုက်ပါတချို့ဖုန်းမှာဆိုရင်တော့ verification code မရှိပါဘူးကျွန်တော်ဖုန်းထဲမှာရှိနေတဲ့အတွက်ဒါလေးကိုအတည်ပြုပေးလိုက်ပါမယ်
active ကိုထောက်လိုက်ပါမယ်ပြီးတော့ခုနကကျွန်တော်တို့တုံးထားတဲ့ application ကို active ပြင်ပြီးတော့ဖြုတ်ပေးရမှာဖြစ်တဲ့အတွက်ဒီမှာသူ့ရဲ့ application ကိုထောက်လိုက်မယ်ပြီးတော့ဒီမှာဒီအစိမ်းရောင်လေးနဲ့ div ဆိုတာရှိပါတယ်ဒီ active ကိုကျွန်တော်ကထောက်လိုက်မယ်ပြီးတော့ okay ထောက်လိုက်ပါမယ်ပြီးတော့နောက်ကိုပြန်သွားလိုက်ပါမယ်နောက်ကိုပြန်သွားလိုက်ပါမယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဘာလို့ဖို့လို့သေးလဲဆိုရင် S ထဲကိုသွားမှာဖြစ်ပါတယ်ဒီမှာ S ထဲကိုသွားလိုက်ပါမယ်ပြီးတော့ app management ကိုသွားလိုက်ပါမယ်ဒီထဲမှာကျွန်တော်တို့ကခုနက application ကိုရှာမှာဖြစ်ပါတယ်ရှာရတာအချင်းကြားရဲဆိုတော့ဒီကနေပဲတခါတည်းရှာလိုက်ပါမယ်ဒီ application ကိုဒီလိုမျိုးဝင်လိုက်ပါမယ်ပြီးတော့ဒီမှာ storage user ကိုတွားလိုက်ပါမယ်ပြီးတော့ clear cache ဆိုတာကိုကျွန်တော်ကထောက်လိုက်ပါမယ်နောက်ပြီးတော့နောက်ကိုပြန်တွားလိုက်ပါမယ်နောက်ဆုံးအနေနဲ့လုပ်ပေးဖို့လိုတာကဒီမှာဒီ crossing လေးနဲ့ force store ကိုထောက်ပေးရမှာဖြစ်ပါတယ်ဒါလေးကိုထောက်ပြီးတော့ force store ကိုပြန်ပြီးထောက်ပေးရမှာဖြစ်ပါတယ်ဒါဆိုရပါပြီနောက်ကိုပြန်တွားလိုက်ပါမယ်ဒီခုနကကျွန်တော်တို့လောက်ခတ်ထားတဲ့ messenger facebook တွေကိုဝင်ပြပါမယ် Facebook တွေကိုအရင်ဦးဆုံးဝင်လိုက်ပါမယ်ရပါပြီ messenger တွေကိုဝင်ပြပါမယ်ရပါပြီဆိုတော့ YouTube တွေကိုလည်းထပ်ပြီးတော့ဝင်ပြပါမယ်ရပါပြီဆိုတော့အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ